ကတိုယိုတာမော်တာပေါ့နော်ဒီကနေ့ပတ်သက်တဲ့သတင်းကြောင်းရပေါ့ဒီမှာဆိုလို့ရှိရင်လည်းဒီပစ္စည်းပြက်လက်နေတဲ့အတွက်တိုယိုတာမော်တာကကားပစ္စည်းတက်ဆင်းမှုကိုရပ်ဆိုင်းထားရဆိုတဲ့သတင်းကြောင်းရပဲဖြစ်ပါတယ်ဒီကားအစိတ်ပိုင်းတွေပြက်နေတဲ့အတွက်ဂျပန်နိုင်ငံအတွင်းကကားတက်ဆင်းရေးစက်ရုံတွေကိုဒါတွေကိုဒါလဲပတ်နေတာတွေကိုရပ်ဆိုင်းထားတယ်ဆိုပြီးတော့တိုယိုတာမော်တာကနေပြီးတော့ပြောကြားလိုက်ပါတယ်စက်ရုံတွေကိုဇန်နဝါရီလ1ရက်မှာစတင်ပြီးတော့ဒါလဲပတ်မှုတစ်ပတ်ရပ်ဆိုင်းထားအောင်မယ်ဆိုပြီးတော့လေတိုယိုတာကပြောကြားခဲ့တာဖြစ်ဒီပေါ်တော့ဒီ Toyota အနေနဲ့ကပြောကြားထားခဲ့ရလဲဖြစ်တယ်ပြီးခဲ့တဲ့လာတော့ကဆိုရင်လေ Toyota အုပ်စုကစတီးထုတ်ဆက်ယုံ Ichi မှာဆိုရင်ဒါပောက်ကွဲမှုဖြစ်ပွားခဲ့တဲ့အတွက်အခုလိုမျိုးပဲဒါပစ္စည်းပြက်လက်မှုကဖြစ်ပွားခဲ့တာဆိုပြီးတော့ Toyota ကတာဝန်ရှိသူတွေကပြောပြထားခဲ့ပါတယ်ရှင်ဟုတ်ပါတယ်ဒီလိုမျိုးယာယီရန်ဆိုင်နာတွေက Ichi က Toyota Motor တက်ဆင်ရေးလုပ်ငန်းခွင်တွေအပြင် Toyota နဲ့ချိတ်ဆက်ထားတဲ့ Fukuyoka, Iwate, Mi နဲ့တခြားစီရင်စုနယ်တွေကတက်ဆင်ရေးကုမ္ပဏီတွေကလည်းလက်ပတ်မှုတွေကိုရပ်ဆိုင်းထားရမှာဖြစ်တယ်လို့သိရတယ်။ဒါတွေအပြင်ဆိုရင် Toyota အတွက်ရင်းတွေကိုထုတ်လုပ်ပေးနေတဲ့ Daihatsu နဲ့ Hino Motor စက်ရုံတွေကလည်းထုတ်လုပ်မှုတွေရပ်ဆိုင်းထားရမယ်လို့လည်းသိရပါတယ်။ရင်းတက်စင်ရေးဖြစ်စည်းတွေကိုတခြားစတီးထုတ်လုပ်ရေးကုမ္ပဏီတွေကနေဝယ်ယူသွားမယ်ဆိုပြီးတော့လည်း Toyota ဘက်ကနေပြောကြားထားပါတယ်။ဟုတ်ပါရဲ့ဒါကတော့ Toyota Motor ကနေပြီးတော့ဒါကားပစ္စည်းပြက်လက်နေတဲ့အတွက်ဒါတက်ဆင်မှုရပ်ဆိုင်းထားတာပေါ့တတိယကဒါပြီးခဲ့တဲ့လတုန်းကဒီ Toyota အုပ်စုကဒီစတီးထုတ်ဆက်ယုံ Ichi မှာဒါပေါက်ကွဲမှုဖြစ်ပွားခဲ့တဲ့အတွက်အခုလိုမျိုးပဲဒါပစ္စည်းပြက်လက်နေတာပေါ့နော်ဟုတ်ပါ